မင်္ဂလာပါခင်ဗျာကျွန်တော်ကဇွဲသစ်ပါ DPP ရုံးမြင့်တန်ကြားနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါအိန္ဒိယမြန်မာနယ်စပ်စကိုင်းတိုင်းကလေးမြို့နယ်တမူးမြို့ကိုဆက်သွယ်ထားတဲ့ကလေးတမူးလမ်းပိုင်းမှာစစ်ကောင်စီခိတ်ကလမ်းပိတ်ပြီးကုန်စီတွေကိုတားရိုက်တည်ယူခွင့်မပြုဘဲငွေကြေးပေးပြီးတည်ယူနေရလို့ဒေသခံတွေနဲ့ကုန်တွေတွေအခက်တွေ့နေကြတယ်လို့ဒေသခံတွေကပြောပါတယ်ကလေးမြို့ထက်ဆယ်ကြီးတရားနီးမှာရှိတဲ့စစ်ကောင်စီစစ်ဆေးခိတ်ကကုန်နှင်ကားတွေကိုဖျက်ဆီးသွားလာခွင့်ပေးထားပြီးအဲ့ဒီကိမှာရှိတဲ့စစ်သားတွေကကွန်စီတွေကိုအခါချင်းကိုယူပြီးတွန်းလက်နဲ့တည်ပင်းနေတယ်လို့ကွန်တင်ကားမောင်းသူတူကပြောပါရယ်။ကလေးတမူးလန်းကိုစစ်ကောင်စီကစက်တင်ဘာလ28ရက်နေ့ကစတင်ကကွန်ကားတွေဖြတ်တန်းခွင့်ပိတ်ပင်ထားတာဖြစ်ပြီးတမူးမိုးရေအိန္ဒိယမြန်မာနယ်စပ်ခိတ်ကိုပါအိန္ဒိယဘက်ကပိတ်ထားတဲ့အတွက်ဒေသခံတွေအနေနဲ့ပို့ပြီးအခက်အခဲတွေရှိနေကြတာပါ။စစ်ကောင်စီရဲ့လမ်းပိတ်ထားမှုကြောင့်ကျက်သွန်နီတပိတ်တာကိုကျက်9000နဲ့92တက်စီတကာလန်4000ကျော်အထိပေးဝယ်နေရပြီးဒေသခံ PDF တွေကိုရိတ်ခါဖျက်တောက်ခြင်းလို့ပိတ်တာဖြစ်နိုင်တယ်လို့တမုံမြို့နယ်ကဒေသခံအမျိုးသမီးတူကပြောပါရယ်ကွန်စီတွေကိုလိုသလောက်တည်ယူခွင့်မရတဲ့အတွက်ဒေသခံတွေအနေနဲ့ကွန်စင်းလုံးကြီးမြတ်စွာဝယ်ယူနေရပြီးပတ်စံရှင်နာဝယ်ဖို့အခက်အခဲတွေရှိနေတယ်လို့ခန့်ပတ်ဒေသခံအမျိုးသားတူကပြောပါရယ်ကလေးတမုံလမ်းကြောင်းပိတ်ထားတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူးလက်တလုံးမှာတော့တမူးမြို့နယ်တွင်ကလေးတမူးလမ်းပိုင်းမှာစစ်ရေးအခြေအနေတင်မာနေတယ်လို့တမူး PDF ဘက်ကပြောထားပါတယ်ခင်ဗျာတရုတ်မြန်မာနယ်စပ်ဂိတ်တွေပိတ်လိုက်တာအပြင်စစ်ကောင်စီဘက်ကနယ်စပ်ကဝင်တဲ့ပစ္စည်းတွေကိုတားဆီးစစ်ဆေးတာနဲ့လက်လီဆိုင်တွေအထိဝင်ရောက်စစ်ဆေးတာတွေရှိနေတဲ့အတွက်ဆိုင်တွေမှာပြပအတွင်းကုန်တွေအယောင်းဝယ်အင်းနေပြီးကုန်ပစ္စည်းဈေးတွေထပ်တက်လာပါတယ်ဝေဝေသတင်းပေးပို့ထားပါတယ်ခင်ဗျာစစ်ကောင်စီရဲ့ဒုတိယဝန်ကြီးချုပ်ဒုဗိုလ်ချုပ်မူကြီးဆိုဝင်ကတရားမဝင်နေဆက်ကုန်သွယ်နေမှုကကုန်စည်နှုန်းတည်ငြိမ်မှုကိုထိခိုက်စေသလိုမလိုလားအပ်တဲ့ကုန်ပစ္စည်းတွေရောနှောပို့လို့မရအောင်တားဆီးစစ်ဆေးတာတွေကိုလုပ်ရမယ်လို့ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့တရားမဝင်ကုန်သွယ်မှုတိုက်ဖျက်ရေးကော်မတီအစည်းအဝေးဘက်မှပြောကြားခဲ့တာပါအဲဒီနောက်မှာတော့ကုန်သွယ်တွေကဒေါ်လာဈေး9000ကျော်ချိန်မှာကုန်စည်နှုန်းတွေအစမတန်မြင့်တက်ခဲ့တာကြောင့်အယောင်းဝယ်တွေငြိမ်ခဲ့သလိုအခုလိုနေဆက်ဂိတ်တွေပိတ်တာတရားမဝင်ကုန်ပစ္စည်းတွေကိုဖမ်းဆီးချိန်မှာလည်းအယောင်းဝယ်ရီအင်းနေချောင်းကိုတင်ကြီးစေးတွင်လူသုံးကုန်ပစ္စည်းရောင်းချသူတယောက်ကပြောပါတယ်လူမရှိရကောင်းလိုက်ရတာအမီတို့လုံးကြောက်တယ်ဟိုကဘုံပိတ်လိုက်တာကြီးရရောဒီလိုရတယောက်ဝယ်မရှိတော့ဘာလို့ဒီတော့အဒေါ်လာဈေးတွေစတဲ့ကျွန်တော်များပြီးတော့ကျွန်တော်များမရှိမဖြစ်တော့ဘူးဟိုအဒီရကြာဟိုစားတော့တော့ဒုဗိုလ်ချုပ်မူကြီးဆိုဝင်ကတရားမဝင်ကုန်သွယ်မှုတွေကိုနေဆက်ဒေတာနဲ့ကုန်သွယ်ရေးလမ်းကြောင်းနေမှာတားဆီးစစ်ဆေးတာတွေအပြင်ဒူလောင်ယုံတွေနဲ့ဈေးကွက်ထဲအထိကိုစစ်ဆေးရမယ်လို့ပြောဆိုခဲ့တာပါလက်တလောတရားမဝင်ကုန်သွယ်မှုတွေကိုပိတ်ဆို့ဖမ်းဆီးရမှာလက်လီဆိုင်တွေကိုပါဝင်ရောက်စစ်ဆေးနေတာဖြစ်တဲ့အတွက်လက်လီကုန်စုံဆိုင်တွေမှာလည်းဈေးတွေတက်နေပြီးအယောင်းပြပစ္စည်းတွေအပြင်ဒူလောင်တင်ဆက်ပြီးရောင်းဝယ်နေတာကြောင့်ကိုကုန်စုံဆိုင်ပန်ရှင်တယောက်ကပြောပါတယ်အခုတော့ဒီတော့တော့တာပြီးဒီပါလို့ပါဘာ။ဒီအချင်းကြီးပြောင်းနိုင်ပြီပါလို့စားလို့။အပေါ်မှာပြပြနိုင်ရကုန်ရမယ်တော့လာပြကျွန်တော်ပုံမှန်ပြပါထုတ်လို့တယ်။အကုန်လုံးပြေဘယ်လိုလဲ။ဒီဦးနဲ့ယူရီယာမလုပ်ဘူးလေ။တခြားသာယူရီယာသွင်းတာလေကျွန်တော်ဒီရဟာလုံးလို့ရရတဲ့ဟာမသိမှမရှိဘူး။ကုန်ရပွားသေးအပေါ်မှာနေရပြပြရတာပေါ့။ပြည်ရှင်တော့လုံးဝအနည်းသုံးသိသေးတယ်ပြရမှာ။တူလောင်ပစ္စည်းတွေရှိပေမဲ့ဂိတ်ပိတ်တာဖန်စီရဲ့အနေထားတွေကြောင့်ပြန်ရောက်မဲ့လူသုံးကုန်ပစ္စည်းတွေဈေးတွေပြန်တက်လာနေပါတယ်။တင်ကြီးဈေးမှာဈေးမတက်မဲ့လကားဆိုင်ကိုရှောင်ဖွေနေတယ်။အယုတ်ဆိုင်ဖွင့်တာသူတယောက်ကလက်တလောဈေးကွက်အခြေအနေကိုအခုလိုပဲပြောပါတယ်။ဈေးရောက်တော့ရင်းစက်သုံးလောက်ကြာမယ်လို့ပြောပြီးနောက်ထပ်ဖြစ်လာအောင်လုပ်နေပြီ။ဘယ်တော့ရောက်နေပြီလဲခါ။ဘယ်ရှာပေးမလို့လဲ။ဘူးကုန်တွေအကြောင်းတော့ပဲ။ဘူးရေဒီကွင်းစင်းနဲ့ပြန်တော့အဆင်မပြေဘူး။ဘယ်တော့ဈေးကူရမယ်လို့ကအခုလောက်ဝင်တော့လေ။နောက်ရောနည်းနည်းအားဝါလို့ဒီကုန်စည်နှုန်းမြင့်လာတဲ့နေရာတော့ဒုက္ခလို့ရောက်ပေါ်ကြောင်းပဲစစ်ကောင်းဆောင်တွေပြောစကားပေါ်မူတည်ပြီးဥပဒေတွေပြောင်းလဲစီရင်နေတဲ့စစ်ကောင်းစီလက်ဝေခံဌာနဆိုင်ရာတွေကြောင်းပြည်တွင်းဈေးကွက်မှာပြဿနာနဲ့အခက်အခဲတွေကြုံနေကြရတာဖြစ်ပါတယ်အော်တိုဘာလ26ရက်28ရက်နဲ့29ရက်3ရက်တာမှာအမှုရဲ38ခုကနေလူသုံးကုန်ဈေးဝနဲ့စားတောက်ကုန်စပစ်စီအမျိုးမျိုးနဲ့ဒီ73စီတန်မိုးစုစုပေါင်းအိမ်မောင်13,000ကျော်ဖမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီရဲ့ဝါရပြန့်သတင်းစာတွေမှာထည့်သွင်းကြေညာနေပါတယ်။ကျွန်တော်ဝေပါ။ AR တိုင်းမြောင်းများခရိုင်အိမ်မဲမြို့နယ်ခလာရ63မှာအထမစုဆောင်းခံထားရတဲ့ရသားစစ်မှုတပ်လူငယ်100ကျော်ကိုမကွေးတိုင်းဘက်ကိုပို့လိုက်တယ်လို့
အိမ်မဲခလာရ63တန်းနဲ့နီးစပ်သူတွေစီကနေသိရပါဗျ။စစ်ကောင်စီရဲ့အမိန်နဲ့အာဓမစစ်မှုတန်းစစ်သားစုဆောင်ခံရတဲ့အရသာစစ်မှုတန်းလူငယ်တရာကျော်ကိုစစ်ကားတွေနဲ့အော်တိုဝါလာ28ရက်နေ့ကမကွေးတိုင်းမကွေးမြို့ကိုပို့လိုက်တာလို့အိမ်မဲခလာရ63တန်းနဲ့နီးစပ်သူတယောက်ကပြောပါဗျ။AR တန်းနဲ့ကလူငယ်အယောက်တရာကျော်ကို66ဘတ်တစိတ်ပါယူနီဖောင်းနဲ့ပေးဝတ်ပြီးဗိုလ်ကြီးအဆင့်ကဥဆောင်ကစစ်ကား8စီနဲ့သွားပို့တာလို့ပြောပါတယ်။သတင်းတွေကအမျိုးမျိုးကြားနေရပြီးဖမ်းခေါ်ခံရကလေးကအဆက်အသွယ်ပြတ်နေတာလို့အိမ်မဲမျိုးနယ်ကအာဓမစစ်သားစုဆောင်ခံထားရတဲ့မိခင်တယောက်ကပြောပါတယ်။အိမ်မဲခလာရ63တက်ကနေစစ်သားစုဆောင်ပြီးမကွေးတိုင်းနဲ့အဖို့ခံရတဲ့လူငယ်အများစုဟာအသက်20ကျော်အရွယ်တွေများပြီးဖြားနာနေမကောင်းဖြစ်နေတဲ့လူငယ်40ကျော်အထိပါတယ်လို့တက်နဲ့နှိဆက်သူစီကသိရပါတယ်။စစ်ကောင်စီလက်အခံပြည်သူစစ်မှုတန်းစင့်ခေါ်ရေးဘုတ်အဖွဲ့က AR တိုင်းဝန်ကြီးချုပ်ကို AR တိုင်းကပြည်သူစစ်မှုတန်းအများဆုံးထမ်းဆောင်စုပေးခဲ့လို့အခုလိုလူငယ်တွေကိုအထမစစ်သားစုဆောင်ပေးနေတာလို့စစ်ကောင်စီတက်တဲ့နှိဆက်သူတွေစီကနေသိရပါပါတယ်ခင်ဗျာ DPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကဆွေသစ်ပါကျေးဇူးတင်ပါခင်ဗျာ